ကျွန်တော်နာမည်ကတော့ဖွင့်တော်ဖြစ်ပါတယ်ခရမ်းမြို့နယ်အခြေခံပညာအထက်တန်းကျောင်းခွဲကျွန်တော်မူလတိုင်းပြအနေနဲ့ထောင်ထမ်းဆောင်နေဖြစ်ပါတယ်လက်ရှိခရမ်းမြို့နယ်အခြေခံပညာရေးလှူဒါန်းများသက်မှတ်ကမှာအတွင်းမှုအနေနဲ့လည်းကျွန်တော်အလုပ်လုပ်နေပါတယ်အခုပြောနေတဲ့သူကတော့ရန်ကုန်တိုင်းခရမ်းမြို့နယ်ရေကျော်ရွာကကံကောင်းဟောင်းဆိုတဲ့အထက်တန်းခွဲကျောင်းမှာမူလတိုင်းပြနေတဲ့ကျောင်းဆရာလေးကိုဖြိုးမင်းတော်ပါသူကဒီရန်ကင်းပညာရေးကောလိပ်မှာ2013ခုနှစ်ကနေပြီးတော့2016ခုနှစ်အထိပညာသင်ပြီးတဲ့နောက်မှာတော့အဲ့ဒီကျောင်းလေးမှာမူလရန်ပြဆရာအဖြစ်တာဝန်ထမ်းဆောင်နေတာဖြစ်ပါတယ်။အဲ့လိုတာဝန်ထမ်းဆောင်တဲ့အခါမှာသူဘာတွေကြုံခဲ့ရလဲဆိုတော့ဟိုပညာရေးကောလိပ်တည်ရဲ့သဘောတဘာဝကတော့ကျွန်တော်တို့အဲ့ဒီနှစ်နှစ်ကာလမှာကျွန်တော်တို့ဘာသာရေးအားလုံးပေါင်း18ဘာသာသင်ရတယ်။စာပေဘာသာရေးကတော့6ဘာသာနဲ့နောက်ဥပါလို့ရှင်သင်ပြနည်းတွေပညာရေးသဘောတရားပညာရေးစိတ်ပညာဘာသာရေးတည်ရဲ့ဆိုပြီးအားလုံးပေါင်းလိုက်ရင်ဒီကျွန်တော်အလုံးမှာ18ဘာသာရှိပါအဲ့18ဘာသာကိုကျွန်တော်တို့ကဒီနှစ်နှစ်တာကာလမှာအကုန်လုံးပြီးအောင်သင်ရတာပေါ့နော်သင်ရတဲ့အခါမှာတော့ကျွန်တော်တို့အနေနဲ့ကတော့ဒီနှစ်နှစ်တာကာလကဟိုလုံလောက်တဲ့ဟိုသင်ကြားမှုမျိုးရရလို့မခံစားဘူးအခြေခံကိုရောက်တဲ့အခါမှာကျွန်တော်တို့စာတွေးနဲ့လက်တွေးနဲ့အရင်ကွာဟာတာတွေလည်းအများကြီးရှိဟိုအခက်အခဲတွေလည်းရှိတယ်အတွေ့အကြုံရလည်းအားနည်းချက်တွေအများကြီးရှိတယ်ဒါဆိုရင်ပညာရေးကောလိပ်တွေကနေပြီးတော့ဆရာမကောင်းတွေအသင်ပြကောင်းတဲ့ဆရာတွေထွက်လာအောင်ဘာတွေဖြည့်ဆည်းပေးတယ်လဲဆရာလေးကိုဖြိုးမင်းတော်ရဲ့စိတ်ကူးစိတ်တန်းကတော့ဒီလိုပါဟုတ်ကျွန်တော်ကတော့ဒီနှစ်နှစ်တင်တန်းကနည်းတယ်လို့ကျွန်တော်ယူဆပါတယ်ကျွန်တော်ဟိုပြည်ငိုင်းကောလိပ်တွေကိုဒီဂရီကောလိပ်အဆင့်မြင့်ပြီးကျွန်တော်တို့အနည်းဆုံး3နှစ်တန်စီ4နှစ်တန်စီတင်စေချင်ပါတယ်ဒါမှလည်းကျွန်တော်တို့အတွေ့အကြုံကောင်းကောင်းရပြီးတော့တင်ကြေးပြည့်သွားတဲ့ဆရာတွေတယောက်ဆရာတွေဖြစ်မယ်လို့ကျွန်တော်ယူဆပါတယ်အဲ့ဒီကံကောင်းဟောင်းဆိုတဲ့ကျောင်းမှာမူလတန်းကနေအထက်တန်းအထိကျောင်းသူကျောင်းသားပေါင်းစုစုပေါင်း600ကျော်900နီးပါးလောက်ရှိပြီးတော့ဆရာမကတော့28ယောက်ပဲရှိတယ်လို့ပြောပြပါတယ်လက်ရှိပညာရေးစနစ်နဲ့မူဝါဒအပေါ်သူဘယ်လိုမြင်လဲဆိုတော့ကိုဖြိုးမင်းတော်ကလောလောဆယ်ကတော့ကျွန်တော်တို့မြန်မာပြည်ပညာရေးကအခုသွားနေတဲ့ပုံစံကတော့မြေဆန်းခရမ်းပြိုးဟိုမူဝါဒတွေနဲ့ပဲသွားနေတယ်လို့ပဲကျွန်တော်ယူဆပါတယ်အထက်ကအမိန့်တွေအမျိုးမျိုးပြောင်းလိုက်စမ်းသက်တဲ့ပုံစံမျိုးပဲသွားနေတယ်လို့ယူဆပါတယ်စနစ်တည်ရိုးတွေကကျွန်တော်တို့စာအုပ်လန်ပြီးတော့ဖွင့်ကြည့်မယ်ဆိုရင်အခုကောင်းပါတယ်အရန်ကောင်းပါတယ်နိုင်ငံတကာစာရင်းစံတို့အနေနဲ့လည်းဟိုပါပေါ့အရန်ပြည့်စုံတယ်လို့ဟိုထင်ရတယ်ဗောနော်စာအုပ်ကိုဖတ်ကြည့်လိုက်တဲ့အခါမှာဒါပေမဲ့လက်တွေ့မှာအဲ့ဒီစာအုပ်ထဲကအကြောင်းအရာတွေကိုတကယ်အကောင့်တွေဖော်ဖို့သင်ကြားရတဲ့အခါမှာကျွန်တော်တို့မှာအခြေခံလိုအပ်ချက်တွေအများကြီးရှိတယ်။ဆရာအင်အားမလုံလောက်တဲ့ပြဿနာတွေ၊စာသင်ဆောင်မလုံလောက်တဲ့ပြဿနာတွေ၊နောက်ဥပဒေသင်ထောက်ကူမလုံလောက်တဲ့ပြဿနာတွေအဲ့ဒီအရာတွေအားလုံးနဲ့စုံလာတဲ့အခါမှာဒီအရင်ကောင်းပါလေဆိုရင်သင်ရိုးသိက္ခာကျွန်တော်တို့လက်တွေ့အကောင့်တွေဖော်တဲ့အခါမှာဟိုလိုအပ်ချက်တွေမပြည့်စုံမှုတွေနဲ့ဟိုအလွယ်လွယ်ချော်ချော်ကြီးအများကြီးရှိတာပေါ့။အောင်မြင်မှုအတိုင်းတားလဲအခိုင်အနှုန်းအဖြစ်ပြောမယ်ဆိုရင်အတော်နည်းပါတယ်။KG flat တွဲဆိုပြီးတော့တင်ရိုးတက်ပြောင်းလဲလိုက်တဲ့အဲဒီ KG ကသူငယ်တန်းပေါ့နော်သူငယ်တန်းရင်ပြောတက်တန်းနှစ်တန်းဆိုပြီးတက်တဲ့ခါမှာအသက်9နှစ်ပြည့်ရင်ကျွန်တော်တို့ KG ကိုထားလို့ရတယ်အဲ KG တက်မယ် KG မှာတစ်နှစ်တက်ပြီးရဲ့နောက်မှာအသက်6နှစ်ပြည့်တဲ့ခါမှာတက်တန်းအောင်တက်ရပါတယ်ဒါပထမဆက်စပ်ပြောင်းခြင်းကာလာတော့ပေါ့အဲပထမဦးဆုံးနှစ်မှာတော့အဲ့ဒီပုံစံမျိုးသွားပြီးတော့ KG ပြောင်းပြီးနောက်နှစ် grade 1စပြီးတော့တင်ရိုးတက်နဲ့စတင်တဲ့နှစ်ကစပြီးတော့အသက်6နှစ်ပြည့်လို့ရှိရင် KG မတက်လဲG1 ကိုတန်းတက်လို့ရတယ်ဆိုတော့မူဝါဒတစ်ခုထွက်လာတယ်ကျွန်တော်ထွက်လာတဲ့အခါမှာ KG မှာလက်ရှိမှာတင်နေရတဲ့ဆရာအနေနဲ့ကလည်းဟိုငါတို့စူးစမ်းပြီးတင်ရတဲ့ကလေးတွေကဟာပေါ့ငါတို့ကစူးစမ်းပြီးတင်နေရအချိန်တိုင်းသူတို့ကအချက်အသက်6နှစ်ဟိုပြည့်သွားလို့ရှိရင်အချိန်တိုင်းသွားပြီးတော့ဟိုG1 မှာတက်လို့ရတယ်ပေါ့အပြင်မှာရှိနေတဲ့ចောင်းသားတွေဆိုလို့ရှိရင်လည်းအဲ KG လာမတက်တော့ဘူးမတက်တော့ဘဲနဲ့အသက်6နှစ်ပြည့်အောင်စောင့်နေစောင့်ပြီးတော့တန်းကိုတန်းတက်သွားတယ်တက်သွားတဲ့အခါမှာကရမ်းမှာတင်တဲ့ဆရာအနေနဲ့လည်းဟိုကျောင်းနဲ့ဟိုအရန်စိမ့်နဲ့ကျောင်းသားအစ်စ်တွေကိုအသက်6နှစ်ပြည့်နေတဲ့ကျောင်းသားအစ်စ်တွေကိုလုံးဝဟိုကာကြီးခါဝေး ABCD တောင်မသိတဲ့ကလေးတွေကိုတန်းတန်းမှာပြန်ပြီးတော့အစအပြန်သင်ပေးရတဲ့အခါမှာအခက်အခဲတွေအများကြီးရှိပါတယ်။ကျောင်းသားမိဘတွေအနေနဲ့လည်း KG ဟိုသူငယ်တန်းစနစ်ကိုသူငယ်တဲ့ပညာရေးကိုအရေးမပါဘူးလို့ယူဆလာတယ်။အသက်6နှစ်ပြည့်မှာကျောင်းသွားထားလိုက်မယ်ဆိုတဲ့အယူအဆတွေလည်းရှိလာတယ်။သူ့ရဲ့အိမ်ကနေကျောင်းကို15မိုင်လောက်သွားပြီးမော်တော်ဆိုင်ကယ်လေးနဲ့သွားရလို့ပြောပါတယ်။ဒါကြောင့်တက္ကစီဘိုးတွေလည်းတနေ့တနေ့တော်တော်ကုန်ပါပါဒါဆိုရင်သူတို့ရနေတဲ့ကျောင်းဆရာလာစာနဲ့သူတို့စောင့်နေဘလို့ဖြစ်ရှင်းနေလဲဆရာမတွေမိသားစုဘလို့ဘဝရုန်းကန်နေလဲဆိုတော့ကိုဖြိုးမင်းတော်ကအခုလိုပြောပြပါတယ်ဆရာမတွေရဲ့လောကလာစာကတော့ကျွန်တော်တို့လက်ရှိမြန်မာနိုင်ငံအကုန်စည်နှုန်းနဲ့စီးပွားရေးနဲ့ရောဘလို့မှဟိုလောက်ငါတဲ့ဟိုလူတန်းစင်နေနိုင်တဲ့လာစာမဟုတ်ဘူးလို့ပဲကျွန်တော်ကယူဆပါတယ်ဆရာတယောက်ကခုသူ့ဘက်ကိုလွတ်လွတ်လပ်လပ်လူပြိုဘဝမှာနေနေပေမဲ့သူ့ရဲ့လာစာကသူအိမ်အောင်ကြွားရတဲ့အခါမှာမိသားစုကစောင့်နေပြေးလဲလောက်တဲ့လာစာမျိုးမရှိပါဘူးမရှိရတဲ့အတွက်ကြောင့်မို့ယောက်ျားဆရာတွေအင်အားတွေကတဖြည်းဖြည်းနဲ့ဆုတ်ယုတ်လာပါတယ်တချို့ဆိုရင်ကျွန်တော်တို့ဂျပန်မှာသွားပြီးအလုပ်ထွက်လုပ်တဲ့ကျောင်းဆရာတွေရှိပါတယ်အဲကျောင်းဆရာလောက်ကန်ထွက်သွားပြီးလုံးလုံးလည်လည်ရှိတယ်တချို့ဆိုရင်
မိမယူသွားပြီးတဲ့ခါမှာသူ့ရဲ့ចောင်းစီကလာတာမလောက်ငါရဲ့အတွက်ဟိုចောင်းစီကလောက်ကိုချစ်ပေမဲ့သူထွက်လိုက်ရတာလည်းရှိပါတယ်အခုလက်ရှိဆရာဆရာမတွေအနေနဲ့သူဆန္ဒကဘယ်လိုရှိလဲဘယ်လိုဖြစ်စေချင်လဲဆိုတော့သူကတော့အစိုးရဝန်ထမ်းဆိုတာကဟိုအစိုးရတက်လာတဲ့အစိုးရကိုတစ္ဆာခံမယ်တက်လာတဲ့အစိုးရရဲ့မူဝါဒရဲ့ policy တွေချမှတ်တဲ့ဟာကိုကောင်းဒီဆိုးဒီမှားဒီမှန်ဒီကိုမဆုံးဖြတ်ဘဲနဲ့ကောင်းတယ်ဖော်ရဖို့တောင်းရင်ရှိတယ်ဆိုပြီးတော့ယူဆထားတဲ့လူတွေလို့ကျွန်တော်ယူဆပါတယ်အစိုးရဝန်ထမ်းဆိုတဲ့လူအဲပြည်သူဝန်ထမ်းဆိုတဲ့လူကတော့လူတွေကိုတော့ကျွန်တော်ယူဆတာကတော့ပြည်သူဝန်ထမ်းဆိုတာတက်လာတဲ့အစိုးရတက်လာတဲ့ဟိုပညာရေးဝန်ကြီးကချမှတ်တဲ့မူဝါဒတွေ policy တွေကကောင်းဒီဆိုးဒီကိုဆင်ခြင်နိုင်စွမ်းနဲ့ဆုံးဖြတ်ပြီးတော့ဒီတောင်းသားတွေအတွက်တကယ်အကျိုးရှိရလားအခုကလို့ရှိရင်တောင်းတမိဘတွေအတွက်ကအဆင်ပြေရလားနောက်ဘက်ရင်လက်ရှိတင်ကြားတဲ့အခါမှာရောအောင်မြင်မှုရှိရလားဆိုတော့စံနှုန်းနေနဲ့တိုင်းတာပြီးတော့တကယ်လို့အဆင်မပြေနိုင်တဲ့မူဝါဒတွေ policy တွေဆိုလို့ရှိရင်ကျွန်တော်တို့ဒီပြည်သူဝန်ထမ်းဆိုတဲ့ဆရာဆရာမတွေကကျွန်တော်တို့ကန့်ကွက်ကြပါတယ်ပြည်ပြောင်းလဲလို့သိရှိတဲ့ပြည်သူဝန်ထမ်းဆရာဆရာမတွေအများကြီးပေါ်ထွက်စေချင်ပါတယ်ဒါကတော့ရန်ကုန်တိုင်းခရမ်းမြို့နယ်ကကြီးလက်စာတင်ကျောင်းလေးမှာမူလာရန်ပြဆရာလုပ်နေတဲ့ကိုဖြိုးမင်းတော်ရဲ့စိတ်ကူးစိတ်တမ်းနဲ့အတွေ့အကြုံတွေပါကဲนี่แหละญาติมาเลยเหรอบลูบัวตุจုံนี่ชื่อจาเลยปัญญาเยสีบัวเยจ้ํามาเยกานะอตีดีมาบลูเสกุเสดันนี่ชื่อเลยรอบหน้ามาเปลี่ยนสงจาเนาะ